မင်္ဂလာပါဝိဇ္ဇာ channel မှာကြိုဆိုပါရယ် channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာမိတ်ဆွေများခင်ဗျာခုနှစ်နှစ်သားသမီးများအတွက်တစ်နှစ်စာအခမဲ့ဟောကိန်းများကိုစတင်လိုက်ပါပြီမိတ်ဆွေတို့ဤမွေးမင်းနှင့်အသက်ကိန်းများမပါဝင်သေးပါကစောင့်မျှော်အားပေးကြဖို့အတိပေးလိုပါတယ်တစ်နှစ်စာဟောစရံနားထောင်နီးအသက်ယူပုံမှာ20နှစ်ပြည့်ပြီလင်20တနှစ်ဟုယူပါတနှစ်စာဟောကိန်းဟုဆိုတော့လေတင်ဤမွေးနေ့မရောက်မီဟောကိန်းတစ်ခုတင်ဤမွေးနေ့ရောက်ပြီးနောက်ဟောကိန်းတစ်ခုကိုနားထောင်ရပါလိမ့်မည်ဥပမာတင်ဒီယခုချိန်တွင်အသက်20နှစ်ထဲတွင်ရောက်ရှိနေပါကမွေးနေ့မတိုင်ခင်အသက်20နှစ်အတွက်ဟောစရံမွေးနေ့ကျော်ပါကအသက်20တနှစ်အတွက်ဟောစရံကိုနားထောင်ရပါမည်2023 AP လမှ2024 AP လအထိတနစ်စာဟောစရံနှင့်ရေဒီယာများဤတက်ရောက်ကိန်းသည်တနင်္လာသားသမီးများအသက်6 14 22 30 38 46 54 62 80 88နှင့်အတွက်တည်သက်ဖြစ်ပါသည်ရာဟုကြိုတက်ရောက်ကိန်းကာလသည်လှပစီဆွဲဆောင်အားကောင်းစီညှို့တက်ဝင်စီချစ်ခင်စီအယောင်တောက်ပစီလွတ်လပ်ပျော်ရွှင်တက်ကြွစီဆိုသောကာလဖြစ်ပါသည်ကြီးငယ်မဟုအယုတ်ဆိုးသူလှသူမဆိုပတ်ဝန်းကျင်အမြင်တွင်အလိုလိုလှနေတတ်ပါသည်ချစ်ခင်ရင်းနှီးမှုယူဘူးတဲတောက်ဆက်ပျော်ရွှင်မှုရယူမိမိအလိုသို့လိုက်ကြသည်အခွင့်အရေးပေးလာခြင်းတင့်သည်မတင့်သည်ဖြစ်စီကာမဂုဏ်ကိစ္စများတိုက်ဆိုင်ကြုံတွေ့လွယ်ပြီးမယားငယ်လင်းငယ်တိတ်တိတ်ပုံဇလံများဖြစ်တတ်ကြသောကာလလည်းဖြစ်သည်မိမိကိုယ်တိုင်လည်းစီးပွားရေးကြီးပွားရေးထက်အပျော်ပါးနှင့်အချိန်ကုန်တတ်ပါသည်ဤသို့ဖြစ်လာပါကလူမသေးတော်လဲနာမည်သည်ကာမဂုဏ်အပျော်ပါးမှားခဲ့ပါကလာမည့်နှစ်ကောင်းတွေမှာအကျိုးပေးမခံစားရပဲဒုက္ခရောက်တတ်ပါသည်ဤကာလမှာအိမ်တော်တွေများအနေဖြင့်အစွမ်းရောက်သောလွတ်လပ်မှုများကိုရှောင်ကျဉ်သင့်ပါသည်အိမ်တော်တွေမိသားစုများအနေဖြင့်မိမိအိမ်သို့သူစိမ်းဒို့မဟုတ်ဆွေမျိုးအပြိုလူပြိုလက်ခံမထားသင့်သောကာလဖြစ်ပါသည်ကိုယ်ဘက်ကမှန်သည့်တရားသူတစ်ပါးဘက်ကမှားယွင်းတတ်ပါသည်ဤကာလတွင်ကာဝေစေသည်ကိုခြင်းတရားကောင်းပွန်ခြင်းသာဖြစ်ပါသည်ယခုနှစ်တွင်ဖျားဆင်းတုတော်ကြွားရောက်ခြင်းရှင်တိဝလိကြွားရောက်ခြင်းမဟာတုတ်မဲပေါက်ခြင်းဓာတ်တော်များပူဇော်ရခြင်းရွှေတဲ့ပစ္စည်းများဝင်ခြင်းဧည့်သည်ရောက်ရှိလာခြင်းဗုဒ္ဓဟူသားသမီးများဗုဒ္ဓဟူးနယ်အမိရှင်များဗုဒ္ဓဟူးနယ်ရလဝပစ္စည်းများဝင်ရောက်လာခြင်းစသည်တို့နှင့်ပတ်သက်၍ကောင်းကျိုးခံစား권ရှိနိုင်တော်လဲအခက်အခဲအဟန့်တားရှိခြင်းအပြစ်အနာစာမကင်းခြင်းပြဿနာပူးတွဲပါလာတတ်ခြင်းကောင်းကျိုးခံစား권အထိုက်လျောက်တားရှိခြင်းသို့မဟုတ်အဆိုးခံပြီးမှသာကောင်းကျိုးအထိုက်လျောက်ခံစားရခြင်းရှိနိုင်ပါသည်ယခုနှစ်တွင်ငွေကြေးကူညီဆောင်မမိသူပေါ်ပေါက်လာခြင်းငွေရှာလို့လွယ်ကူခြင်းငွေရှာသလောက်ရရှိခြင်းကြိုးစားသလောက်စီးပွားရေးတွင်ငွေကြေးအမျက်ဆုံးရရှိခြင်းမင်္ဂလာကိစ္စများပြုရခြင်းမျက်နှာပွင့်လန်းခြင်းအမွေနှင့်ရရှိခြင်းကြောင်းမြတ်ယတနာများဝင်ခြင်းစသည်တို့ကြုံတွေ့နိုင်ပါသည်တနင်္လာသားသမီးများတနင်္လာနေ့အမြင့်ရှင်များ၏အကူအညီကိုရရှိခြင်းတနင်္လာနေ့ကခဂကငပစ္စည်းများဝင်ခြင်းအဆိုပါပစ္စည်းများနှင့်ပတ်သက်၍ရောင်းရောင်းဝယ်ဝယ်ဝင်ဝင်ထွက်ထွက်ကောင်းကျိုးပေးခြင်းစသည်တို့ကြုံတွေ့နိုင်ပါသည်ယခုနှစ်တွင်အလောက်ကိုင်းနှင့်ပတ်သက်၍အလောက်နှမျိုးပြုလုပ်ရတတ်ခြင်းအလောက်များခြင်းအလောက်တွက်ပင်မန်းစွာလှုပ်ရှားရခြင်းအလုံးမရနာခံရခြင်းအလုံး၌အပျက်စီးချိုရင်းကျက်များခြင်းအလုံးသိရှာဖွေလိုခြင်းမိမိအလုံးအတွက်သူတစ်ပါး၏အကူအညီကိုယူရခြင်းသူတစ်ပါးအလုံးအတွက်အကျိုးမဲ့စွာပြုလုပ်ပေးရတတ်ခြင်း
အိမ်ကိုပြန်လည်၍ပြုပြင်ရခြင်းစသည်တို့ကျုပ်ပြေနိုင်ပါသည်တနင်္ဂနွေသားသမီးများတနင်္ဂနွေနဲ့အမည်ရှင်များတနင်္ဂနွေနဲ့အာအီဥအေအောပစ္စည်းများဝယ်ငွေထွက်ခြင်းစသည်တို့နှင့်ပတ်သက်၍ကောင်းကျိုးမခံစားရခြင်းဆိုးကျိုးကိုသာပေးတတ်ခြင်းကျုပ်တွေ့နိုင်ပါသည်ယခုနှစ်တွင်ပညာရေးနှင့်ပတ်သက်၍ပူပင်တော့ကရောက်ရခြင်းမိတ်ဆွေတို့စိတ်တော့ကဖြစ်เสียကြုံရခြင်းတမီးမိတ်ကလေးအိမ်မထွက်သွားခြင်းတမီးကြောင့်အရှက်ရရှိခြင်းမြေမှုအမွေမှုအရှုပ်ရှင်းပေါ်တတ်ခြင်းဂျာဇာပရေးသားသမီးများဂျာဇာပရေးနဲ့အမည်ရှင်များဂျာဇာပရေးနဲ့ပဖပပပပစ္စည်းများဝယ်ငွေထွက်ခြင်းစသည်တို့နဲ့ပတ်သက်၍ကောင်းကျိုးမခံစားရခြင်းဆိုးကျိုးကိုသာပေးတတ်ခြင်းကျောင်းတွေ့နိုင်ပါသည်ယခုနှစ်တွင်အင်္ဂါနိုင်များသည်မမျောလင့်ဘဲနှင့်ကောင်းကျိုးပေးနိုင်ပါသည်ထို့ကြောင့်ဤကာလ၌စက်ပစ္စည်းများဝယ်ရောက်လာလိမ့်မည်မမျောလင့်ဘဲစိတ်ချမ်းသာရမည်အင်္ဂါနံစစစစညပစ္စည်းများမမျောလင့်ဘဲကောင်းကျိုးပေးနိုင်ပါသည်အင်္ဂါသားသမီးများအင်္ဂါနံအမည်ရှင်များမမျောလင့်ဘဲကောင်းကျိုးပြုတတ်ပါသည်ယခုနှစ်တွင်တောက်ကြာနိုင်များသည်မမျောလင့်ဘဲကောင်းကျိုးပေးနိုင်ပါသည်ထို့ကြောင့်အစီအစဉ်မရှိဘဲခရီးသွားရတတ်သည်ကျမ်းမာရေးညံ့သူများကျမ်းမာရေးပြန်လည်ကောင်းနိုင်ပါသည်တောက်ကြာနိုင်တဟပစ္စည်းများတောက်ကြာသားသမီးများတောက်ကြာနိုင်အမည်ရှင်များမျောလင့်မထားဘဲမိမိပေါ်ကောင်းကျိုးပေးနိုင်ပါသည်ယခုနှစ်တွင်စနေနိုင်များသည်မမျောလင့်ဘဲကောင်းကျိုးပေးတတ်ပါသည်ထို့ကြောင့်ဤကာလတွင်မမျောလင့်ဘဲထီအသေးစားများပောက်တတ်ပါသည်မရည်ရွယ်ဘဲထင်ပေါ်၍စင်တော်ကောက်ခံရတတ်ပါသည်စနေနံတတတတနာပစ္စည်းများမမျောလင့်ဘဲအကျိုးပေးနိုင်သလိုစနေသားသမီးများစနေနံအမည်ရှင်များကလည်းမမျောလင့်ဘဲကောင်းကျိုးပြုတတ်ပါသည်ရာဟုတယောက်ရေရာလောကဝိတုပရိစေဘစိတ်ပါ24ပစ္စည်းရုပ်ပါခရေသာဆောင်ပါခြေခေါင်းလောင်းတွင်ဓာတ်ပုံကပ်၍ခေါင်းလောင်းကိုခြေခက်ရင်းနှင့်တီးပြီးလိုရာဆန္ဒပြုပါဖျားစေတီတွင်ခေါင်းလောင်းထိုးပါရေတန့်သူလှူပေးပါမိဘဆရာသမားတို့ကိုအဝေစားလှူပါတန်ဃာတော်ကိုတင်ငန်းတန်ဃာလှူပေးပါမြတ်စွာဘုရားရှင်ဤရင်ဘတ်တော်တွင်ရွှေတင်ငန်းကပ်လှူပူဇော်ပါအိမ်ဖုရားတွင်ကြံရီကရေကရာကပ်လှူပြီးပြန်ဆုံးရစားပါခလေးငယ်တို့ဟာပျော်ဝဲရွှင်ပွဲလုပ်ပေးခြင်းအစားအသောက်ကျွေးခြင်းကစားကွင်းပို့ပေးခြင်းများကိုပြုလုပ်ပေးပါယခုမိမိရောက်နေသောအသက်တွင်ကုသိုလ်ပါသောရေရီယာများပြုလုပ်ပေးခြင်းအားဖြင့်အဆိုးတွေပြေပြောက်ပြီးအကောင်းတွေရရှိခံစားရပါလိမ့်မည်ထို့ကြောင့်မိမိတက်ဆန်းသူ၏ပြုလုပ်ဆောင်ရွက်ကြပါဤဟောကိညာသည်မိတ်ဆွေတို့၏မတူကွဲပြားသောမွေးစာတာမဟာဘုတ်အမည်နာမဂျိုစားကိန်းနှင့်အသက်ကိန်းကံသုံးပါးနှင့်မိသားစုပတ်ဝန်းကျင်အခြေအနေများပေါ်မူတည်၍ကောင်းခြင်းဆိုခြင်းအနည်းများကွာခြားပါလိမ့်မည်ဝိဇာ channel ကို subscribe လုပ်၍အသင်များကိုစောင့်မျှော်နားဆင်ပေးကြပါခုနှစ်သားသမီးအားလုံးဘေးကင်းရန်ကွာကျန်းမာချမ်းသာကြပါစေ